ဒီကဘာနေမာတီကျွန်တော်အများကြီးသူရဲ့ဟိုဆန္ဒနဲ့တခုနဲ့ပေါ့နော်ဖီအာတခုဖြစ်လာတယ်အဲ့ဒီဖီအာတော့မြေဆုံစီမံခန့်ကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့တော့ဒီမြေဆုံစီမံခန့်ကိစ္စနဲ့ပတ်သက်ပြီးတော့ဖာသာလည်းဒီကဘာနေပြောဆိုလာတာရှိတယ်အဲ့တော့အဲ့လိုပြောဆိုလာတာဘာကြောင့်အဲ့လိုပြောဆိုလာတာလဲပေါ့နော်မြေဆုံနဲ့ပတ်သက်လို့ ਆ ပေါ့နော်ဒီဆရာတော်သူပြောတာလည်းပဲပြည်သူပြည်သားတွေရဲ့ဆန္ဒတခုပေါ့နော်ဆန္ဒတခုဖြစ်တယ်နောက်အဲကာကြောက်ကလည်းပြောတယ်တောင်စန်းစုကြည်လည်းပြောဘူးတယ်ပေါ့နော်ဒီကလည်းပတ်သက်လို့တော့ ဒီပြည်သူပြည်သားတွေတခုလုံးရဲ့ဆန္ဒပေါ်မှာအဲဘာလဲမူတည်ပြီးတော့နောက်သူဆုံးဖြတ်မယ်ဆိုတဲ့အချက်ပေါ့နော်အဲ့ဒါပြေဘူးမြစ်ဆိုကိုကြည့်လိုက်တဲ့ခါမှဒီခုနအေယာဝီမြစ်ဆိုတာတို့ရဲ့မိခင်တခုမြန်မာပြည်ရဲ့တမန်ရအေယာဝီမြစ်ပေါ်မှာပဲရှိတယ်ပေါ့အေယာဝီမြစ်ကအစာပြိုးတာလည်းပဲမြန်မာပြည်ထဲမှာပဲအစာပြိုးပြီးတော့ဆုံးသွားတာလည်းပဲအေယာဝီမြစ်ကချုံပေါ်ဒေသမှာဆုံးတ
layer side view web piece you know toala khi toala bu ya air wo tei wa te ke wo a ye ji de bo a na bi ko dilo myo mit song di thai ma bo no di yi ka da yi si ma gain lut lai me so lo shi ba win jin ti kai da le phit nai ne naw pi naw di di thru ye atwe chu ya so tacha nyam ma dilo myo lut de ka ma ye tarwa le taw ma a mya ye pyaung song twa nai ne ti nai ne bo ta bi ti ko ma under phit ni de ဖြစ်နိုင်တဲ့ဟာပါလဲဆိုမြင်းကလေးလှုပ်မှာပေါ့เนาะဆိုမြင်းကလေးလှုပ်တယ်ဆိုလို့ရှိရင်ဒီအဲ့ဒီအရာဝတီအဲ့ဒီနေရာတွေမြစ်စုံတွေတားလည်းပဲမြင်းကလေးရဲ့ဟိုမှာအေရီယာပိုင်းမှာဇုံထဲမှာအဲကြာတာလည်းတစ်ခုရယ်ဒီမြစ်စုဒီဟိုဟာတွေရေကားတိုင်းလှုပ်တိုင်းလှုပ်တိုင်းရေထူးကြောင့်ပေါ့เนาะပို့ပြီးတော့နောက်ဒီမြင်းကလေးလှုပ်ဖို့အလားအလာများတာပေါ့ဆိုတော့ဒီအန်ဒီတွေလည်းများနိုင
ဆရာတော်အနေနဲ့အဆူရအောင်လဲမိကတမေတ္တာရခံတယ်နောက်တမတော်လည်းပဲဝိုင်းဝန်းကူညီဖို့မေတ္တာရခံတယ်ဒါပြင်မကဘဲနဲ့တရုတ်ပြည်မှာရှိတဲ့ဒီစီးပွားရေးသမားတွေနဲ့အဲတရုတ်ပြည်ရဲ့ဟိုဟာပေါ့နော်အုပ်ချုပ်သူတွေကိုလည်းပဲတမတော်ကိုလည်းပဲအဲ့လိုမျိုးမေတ္တာရခံတယ်ပါပြီးကြရကပဲဆရာတော်ဟိုဒီဖာသာအနေနဲ့ပေါ့နော်ဒီတရုတ်လူရေးပြီးရောတရုတ်နိုင်ငံကိုဒီမြေဆုံစီမံကိန်းချက်တ
ဒီအဲ့ဒီစာကတော့ဒီဟိုမှာဖေ့စ်ဘွတ်ပေါ်နဲ့ဒီရေဒီယိုသတင်းထဲမှာတော့ကြီးညာထားမှာတရားဟုလို့ပေါ့နော်ဆရာမပြီးကလာပြီးကလာနဲ့တရားဟုလို့နည်းနည်းပြောထားတယ်ရှိတယ်ပေါ့နော်အဲ့ဒီစာကတော့ဒီဟိုတမယုတ်ဒီတရားထဲမှာပို့ဖို့ရန်အတွက်စီမံတာအဲ့ဒါရေးတာကတော့ဒီဗမာလူပြောဆိုအင်္ဂလိပ်ပြောဆိုအတူတူပါပဲဆိုလို့ညာမြစ်ဆုံ ဒီအရွေမိဟာသူ့ရဲ့မိခင်ကြီးဖြစ်တယ်မိခင်ဖြစ်တဲ့ကြောင့်မို့အဲတိုင်းသူပြည်သားတွေကိုအားလုံးကိုဟိုစာနာနဲ့သဘောမျိုးနဲ့ပေါ့နော်ဒီအစိုးရကတက်မတော်ကဒီတရုတ်ပြည်အစိုးရကပေါ့နော်တရုတ်ပြည်သမ္မတကပေါ့အဲတောင်းပန်စာသဘောမျိုးနဲ့တနာညာတာတဲ့သဘောမျိုးနဲ့ပေါ့နော်မြန်မာပြည်ကိုကူညီတဲ့သဘောမျိုးနဲ့ဒီတတိုင်းပြည်လုံးရဲ့ဆန္ဒကိုလိုက်လျောတဲ့သဘောမျိုးနဲ့အဲမြစ်စုံဒ
အဲ့ဒီမိတ္တာရက်ခံချက်ကဘောเนาะဘယ်လောက်ထိထိရောက်မယ်ထင်လဲထိရောက်မယ်လို့ကိုယုံကြည်ပါသလားဆရာပါသားနေနဲ့အဲဘယ်လောက်ထိရောက်မလဲဆိုတာဒီသတင်းစကားတော့ဒီဒီသမရဥဝင်းမြင့်ပဲဖြစ်နေတော့ဆန်းစုကြည်ပဲဒီတရင်ကတော့ရောက်ပြီဆိုတာတော့တော့တေးကြတယ်ပေါ့เนาะဆိုတော့ဒီကနေပြီးတော့ဒီတရုပ်လိုပို့လိုက်တဲ့စာလည်းပဲသူတို့ဟိုခံယူမယ်နောက်ပြီးတော့အတိမတ်တော့ပြုမယ်ပေါ့เนาะဘယ်လောက်
one road, one belt, just ညီမပြင်းတဲ့တရုတ်ပြည်ရဲ့စီးပွားရေးကြောင့်ဆွေးနွေးကြမယ်အဲ့ဒီထဲမှာဆိုလို့ရှိရင်အဓိကအသိကမှဟိုဟာလေအသိကမရေးတကြီးဖြစ်နေတဲ့ဒီမြစ်ဆုံကိစ္စပေါ့ဆွေးနွေးမယ်လို့ယူဆတာပေါ့နော်အဲ့တော့အဲ့ဒါဆွေးနွေးတာယူဆအဲ့ဒီထဲမှာဆွေးနွေးတဲ့အခါမှာဆရာတော်အနေနဲ့တော့ယုံကြည်တယ်ပေါ့နော်နောက်ဆက်ဆိုရသူကပညာသားပါပါနဲ့ပေါ့နော်ပညာရှိတူအနေနဲ့ပေါ့နော်ဒီပြည်သားတွေရဲ
ပြန်ပြီးတော့ဟိုဟာတင်ပြမယ်ဆိုတဲ့အကြောင်းဆရာတော်အနေနဲ့တော့
ยุ่งจีเลยปะเนาะเสียรอนี่เนี่ยปะเนาะแต่อาช่ามาส่วนใหญ่เสียรอก็กัดลิปปาร์ตี้กองต่อดูนี่เนี่ยปะเนาะแต่ที่เนี่ยที่ชาเลยที่เลือดที่จ่ายแต่จีตรงเลือดเลือดเปลี่ยวจ่ายปะเนาะไอ้ดอกที่เที่ยวสุวายลูนายยามาสัวกันดีมีส่งก็เสร็จเลือดสองเมื่อเข้มไม่ส่วนใหญ่เสียรอนี่เนี่ยปะลูเสร็จเลือดที่จ่ายปะลูเลือดสองมือเลือดลูกบุชิเลยเสียรอนี่เนี่ยแต่เกลือมีอะไรปะเนาะมือเปลี่ยวเปลี่ยวแก่ปะเนาะแต่เราไม่จ่ายเราไม
ဟိုရဲ့ဆန္ဒနဲ့တရားဓမ္မကာရွေးနဲ့ပေါ့နော်အဲဟိုဟာတရားဟိုဗက်တီကန်ထီအောင်ပေါ့နော်တရားနဲ့ပတ်သက်လို့တရားဟိုဆက်လက်မလုပ်ဖို့ရန်အတွက်ဆိုပြီးတော့အဲဝိုင်းဝန်းပြီးတဲ့နောက်ဟိုမျိုးပေါ့နော်ကိုကြီးပေးဖို့အကြံဉာဏ်ပေးဖို့ရန်အတွက်ဆရာတော်တို့အနေနဲ့တော့ကိုယ်တိုင်ကိုကြီးကိုယ်တိုင်ကပြန်ပြီးစဉ်းစားရဲခါမှာအဲ့လိုမျိုးခြေလှမ်းဖို့ရန်အတွက်နော်ယူရထားတယ်ပေ
ဖိနှိပ်တာနောက်ဘာသာငယ်တွေပုံပုံမလေးမစားဆက်ဆံတာခွဲခြားတာဖိနှိပ်တာတွေကပုံဝင်ချင်မှာဟိုဒီဆရာတို့ပုံဝင်ချင်မှာဆရာတို့အနေနဲ့ရှိပါသလားမင်တွေ့တာရောရှိပါသလားနောက်တစ်ခုကဒီအာနာပိုင်တွေအစိုးရစနစ်မှာရောအဲ့လိုအခြေအနေမျိုးတွေရှိပါသလားနောက်ပြီးတော့ဒီအရင်နဲ့ဆိုင်ရင်ပြောင်းလဲတာတော့ဘာတွေရှိလာတာတွေ့ရလဲအဲအရင်နဲ့ဆိုင်ရဆိုလို့ရှိရင်တော့ရှင်းရှင်းပြောရမယ်ဆိုလို့ရှိရင်ဒီအုတ်ချုပ်တဲ့ဘိုင်းပဲဖြစ်နေနေဘာသာရေးဘိုင်းပဲဖြစ်နေနေပေါ့နော်အာတန်နေတာကအုတ်ချုပ်တဲ့ဘိုင်းတကယ်ဟိုဟာစစ်တပ်မှာပဲဖြစ်စေပေါ့နော်အစိုးရပဲဖြစ်စေအထက်တန်းရောက်မယ်ဆိုလို့ရှိရင်ဗုဒ္ဓဘာသာဖြစ်ရမယ်ဒါပြီးတော့ဘာသာရေးနဲ့ပတ်သက်တယ်ဆိုလို့ရှိရင်ဒီလူကြီးတွေကူညီတာရောဘာဆိုရင်တော့ဟိုဗုဒ္ဓဘာသာဖြစ်ရပေါ့ဒီ90 85 80 88ရာခိုင်နှုန်းကဗုဒ္ဓဘာသာဆိုနားလဲပါတော့ဒါအများစုကဗုဒ္ဓဘာသာဖြစ်နေရဆိုတော့ဘယ်လိုပဲဖြစ်နေအနည်းစုအနေနဲ့ကအဲ့တော့ယူတည်ရမယ်ပေါ့နော်အဲ့တော့ဒီနောကလူ250လောက်တုန်းကတော့တိတ်ပြီးတော့အဲဆရာတော်နည်းနည်းပြောရမယ်ဆိုလို့ရှိရင်ရင်တော့လည်းပြောဘူးပါတယ်နည်းနည်းနည်းပဲတစ်ဖက်သားအစိုးရဖူးတယ်ပေါ့ဘာသာငယ်တဲ့ဘာသာလေးတွေတဲ့တိတ်ပြီးလူရှုခံရတဲ့ဟာဖြစ်တယ်တခါကျလို့ရှိရင်မညီမမျှပေါ့နော်မညီမမျှဟိုခွဲခြားတဲ့ဟာလေးတွေတော့တွေ့ရတယ်ပေါ့ဒါပေမဲ့ဒီပဲပန်းရောက်လာတဲ့အခါမှာဒီလူငယ်တဲ့ဒီငါ6နှစ်9နှစ်မှာတော့ဒီအချို့တဲ့ဘိုင်းပဲဖြစ်နေတယ်ပေါ့နော်ethnic groups တွေတိုင်းရင်းသားတွေထဲမှာတိုင်းရင်းသားပေါင်းစုံပါတယ်။အဲ့ဒါပြီးအုပ်ချုပ်တဲ့ဘက်မှာဆိုရင်ဘာသာပေါင်းစုံလို့ပဲပါနေတဲ့အခါမှာဒီခြားနာမှုနဲ့တိုးတက်မှုဆိုတာတော့အများကြီးတွေ့ရတယ်ပေါ့နော်။ဒီမွတ်စလင်တွေနဲ့ပတ်သက်လို့တော့နည်းနည်းဟိုပေါ့နော်ဘာသာဒီခုနပြောတဲ့ဗုဒ္ဓဘာသာအုပ်စုကြီးကနည်းနည်းတော့ကြောက်လန့်တဲ့သဘောမျိုးတော့ခံစားရတယ်ပေါ့နော်။ဒီတချို့ဘေးပတ်ဝန်းကျင်မှာရှိတဲ့နိုင်ငံတွေမှာဆိုရင်တော့ဗုဒ္ဓဘာသာဖြစ်ပြီးနောက်ဖြစ်ရင်းနဲ့ဒီမွတ်စလင်တွေဖြစ်လာတဲ့အခါမှာလူတွေနဲ့ဆိုရင်ကြောင်းကြပြီးတော့ဒီ Islamization ပေါ့နော်ဒါဒီ Islam ဘာသာကိုဘာသာမှာဆွဲဆောင်တာတွေပါတယ်အဲ့လိုလိုများတိုင်းလည်းတွေ့ရတယ်နောက်လူတွေတို့ဒီမြန်မာပြည်ရှိတဲ့လူတွေကအများပဲယူသားဖြောင်းပတ်လူတွေဆိုတော့ဒီ ISIS ISIS တွေကြောင်းကြားတယ် Terrorism တွေကြောင်းကြားတဲ့အခါမှာသူတွေအဲလမ်းပြန်ပြီးတဲ့နောက်အဲ့လိုမျိုးပေါ့နော်စိုးရင်ကြောင်းကြပြီးတော့ဒီမွတ်စလင်တွေဟိုဗာလဲဟိုဟာလုတ်တယ်ပေါ့နော်တမျိုးဟိုပေါ့လန့်တယ်ပေါ့နော်လန့်တယ်ဆိုအဲ့ဒီထဲမှာခုနကပြောတဲ့ဘင်္ဂလားဒေ့ရှ်အခြေအနေကနေပြီးတော့ဖြစ်လာတဲ့အခါမှာပူပြီးတော့လို့ဆိုရတဲ့အခါမှာတခုကတော့ဒီလိုပေါ့နော်အဲ့လိုမျိုးဆန်လေးမှာတော့အဲဆရာတော်နေနေရသတိထားမိတာတော့တပတ်ဆွန်းရောက်တဲ့အဲ့ဒီခုနကပေါ့နော်တချို့ဗုဒ္ဓဘုန်းကြီးကြီးရှိတယ်ပေါ့နော်သူတို့ကြတော့မွတ်စလင်တွေအကြောင်းတရားဟောတဲ့အခါမှာတိုက်ရိုက်ကိုပေါ့နော်သူတို့ရှုတ်ချတယ်နှိမ့်ချတဲ့ဘောမျိုးနဲ့အဲဟောတာတွေလည်းကြားတော့ဒီလိုမျိုး hate speech တွေကိုတော့မလုံးဟာမလုံးတင်ပဲနဲ့ပေါ့နော်ဘယ်လိုပဲဖြစ်နေနေဘာသာအုပ်စုလေးတွေအသေးလေးတွေကိုကနော်သူတို့ကလည်းသူများအချင်းချင်းဘာသာကိုယူတည်ကြမယ်ပေါ့ယူတည်ကြမယ်ဆိုတဲ့အားလေးတော့နည်းနည်းသတိထားစေချင်တယ်ပေါ့နော်အဲ့ဒါဟုတ်ကဲ့ဒီနောက်တစ်ခွဲ့ကျတော့ဒေါက်တာဆုကြည်လက်ထက်မှာပေါ့နော်ကျွန်တော်တို့လွတ်လပ်စွာပြောပြီးဆိုခွင့်နောက်လူခွင့်ရဲ့အခြေအနေအဆရှိတဲ့ဟာတွေကိုဘယ်လိုဆင်မြင်တယ်လဲအဲ့ဒီအပြင်ဘောနော်ဆရာတော်တို့မျှော်လင့်တာတဲ့ဘာတွေများထူးခြားလာတာတွေ့ရတယ်လဲအဲ့တော့ဒီလွတ်လပ်ခွင့်ပြောဆိုတာထဲမှာတော့ဆရာတော်နည်းနည်းကတော့အဲ့ပေါ့နော်ဒီနိုင်ငံရေးသမားတော့မဟုတ်ပေမဲ့ပေါ့နော်တော်တော်များများလွတ်လပ်ခွင့်နေတော်တော်များအရင်ကနေစလို့ဆိုရင်လုံးဝကွာခြားသွားပြီပေါ့နော်ဆိုတော့ channel ဆေးမှာသတင်းစာရဲမှာရေးကြတယ်ပြုကြတယ်အစနာပြကြတယ်ပြောကြတယ် Facebook ဒီမှာအမျိုးမျိုးပြောကြတာပေါ့ဒီခါလေးကျတော့လုံးဝအဲ0နဲ့တည့်ရနေပြီးတော့ဒီခါလေးတကယ်လွတ်လပ်တဲ့ခါမှာကိုယ်ပြည်သူပြည်သားတွေကလည်းပဲနားမလဲပဲနဲ့အခွင့်အရေးကိုခါလေးလုံးဝဟိုအတီတရားမရှိပဲနဲ့လွန်ကျူးတာလွန်ကဲတာတွေလည်းပဲရှိတယ်ပေါ့နော်အဲ့ဒါမျိုးတစ်ချက်ကကိုယ့်ဘက်ကနေပြီးတော့သတိထားမှာအဲ့ဒီတချို့အချက်တွေကျတော့လည်းပဲကြားတဲ့အတိုင်းဆိုလို့ရှိရင်လည်းပေါ့တကယ်တရားဝင်ရ
ပြောတယ်တုံးတတ်တယ်ဝေဖန်တဲ့လူတွေလည်းပဲဟိုပါပေါ့နော်ရှိုးကြတယ်လည်းအဖန်ခံရတယ်ထောင်ချခံရတယ်အချုပ်ခံရတယ်စူရာလည်းပဲရှိတယ်ပေါ့အဲ့တော့ရှေ့ဆက်မှာတော့ရှေ့ဆက်မှာတော့တေဝင်ရဝေဖန်တယ်တေဝင်ရတော့ဟိုလည်းလူကြီးဆန်ဆန်တဲ့ပေါ့နော်အချမ်းချမ်းပြုတယ်ဆိုလို့ရှိရင်တော့ ဆူရနေနေတော့လကောင်းတက်မလို့နေနေတော့လကောင်းနော်လက်ခံသိနေပေါ့လက်ခံသိပြီးတော့ဆွေးနွေးသိနေအကြံဉာဏ်တောင်းသိနေပေါ့နော်အကြံကြောင်းသိနေပေါ့နော်သူမိသူတူတယောက်မှာမိမိကိုယ်ပိုင်ညာနဲ့အစားစာရရာမသိမသွားနိုင်ဘူးဝေဖန်ခြင်းခံရတဲ့လူကတော့ပုံပြီးတော့ရှင်းတန်တယ်ဝေဖန်ခြင်းခံရတဲ့လူကဝေဖန်ခြင်းခံတတ်တယ်ဆိုလို့ရှိရင်ပုံပုံပြီးတော့ရှင်းချက်တယ်ပေါ့နော်